Hallelujah. ဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်ပြီးခဲ့တဲ့ရက်တွေကကျွန်တော်ဝင်ငှခဲ့ပြီးဘုရားသခင်နာဝိညာဉ်ဖြစ်တဲ့အကြောင်းလူကိုဘုရားကဖန်ဆင်းတဲ့အခါမှာအယောသားခန္ဓာဖြစ်တဲ့အကြောင်းအယောသားလူဖြစ်တဲ့အကြောင်းကျွန်တော်ဝင်ငှခဲ့တယ်ဘုရားစကားနားမထောင်တဲ့အခါမှာအပြစ်သားဖြစ်သွားတယ်အပြစ်သားဖြစ်သွားတဲ့အခါမှာအသွေးသားခန္ဓာပြောင်းသွားတယ်အတော့အယောသားခန္ဓာရဲ့ဖြစ်ခြင်းနဲ့အသွေးသားခန္ဓာရဲ့ဖြစ်ခြင်းလုံးဝမတူကြောင်းကျွန်တော်အချက်လက်တွေနဲ့ပြောပြခဲ့ပြီးပြီဒီကနေ့ကျွန်တော်ဝေငှမှာကအပြစ်သားဖြစ်သွားတဲ့အသွေးသားခန္ဓာလူကိုဖယားကအဲ့ဒီအပြစ်ထဲကရွေးနှုတ်ကယ်တင်ဖို့ယေရှုခရစ်တော်ကိုဒီလောကကိုဆင်လွှတ်လိုက်အဲ့ဒီယေရှုခရစ်တော်လောကကိုကြွလာတာဘယ်လိုပုံသဏ္ဍာန်နဲ့လာတယ်လဲဒီအကြောင်းကိုကျွန်တော်ဝေငှသွားမှာဖြစ်ပါတယ်ဒါကြောင့်ခဏလေးဆုတောင်းရအောင်မြတ်တာတော်ရှင်ဖယားနာမတော်ချီးမွမ်းပါတယ်ကိုယ်တော်ကောင်းမြတ်တော်ဖရာယေရှုပြုတော်ဖရာဖြစ်ပါတယ်ကျွန်တော်တို့စင်ကြင်ရမယ့်နှုတ်ကပတ်တော်ပေါ်မှာတန်ရှင်တော်ဝိညာဉ်တော်ဖရာမာဇပါအရောက်တိုင်းရဲ့အသက်တာကိုဖွင့်ပြပါအလင်းပေးပါတီဆောက်ဆရာအကြောင်းဖြစ်စေပါလက်တော်ရဲ့အနန္တရဲ့အဖအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍ဆက်ကပ်ပါတယ်ဖဖရာအာမင်အာမင်ဒီနေ့ကျွန်တော်ပြောချင်တာကဖရာရှင်သည်အပြစ်သားဖြစ်သွားတဲ့အသွေးသားခန္ဓာဖြစ်တဲ့ကျွန်တော်တို့လူကိုကယ်တင်ဖို့ရန်မိမိ၌တပါးသီးသောသားတော်ကိုဒီလောကကိုဆင်လွတ်တယ်ခရစ်တော်ရဲ့ပေးဆက်ခြင်းဟာအ ਨੇ ဆုံးအဆင့်၅ဆင့်ကြော်ဖြတ်ပြီးပေးဆက်ရတယ်ဆိုတာနားလည်စေခြင်းနဲ့ပထမအဆင့်ဖိလိပ္ပိခန်းကြီး1အပိုက်ငယ်9ကိုကျွန်တော်ဖတ်ပါမယ်မိမိအသက်ရေကိုစွန့်၍အစေခံကျွန်ဤတရံကိုယူဆောင်လျက်လူကဲ့သို့သောအဖြစ်၌ဖွားမြင်ခြင်းကိုခံတော်မူ၏ဖယားသခင်ကယေရှုခရစ်ကိုဤလောကကိုဆင်လွတ်တဲ့အခါမှာအဲ့ဒီဖယားသားခရစ်တော်ကလောကကိုလူအဖြစ်နဲ့လာတဲ့အခါမှာသူဘာလုပ်ရလဲစွန့်ရတယ်ဘာတွေစွန့်ရလဲဖယားဘုံဖယားတကိုးဖယားအစွမ်းအားလုံးစွန့်ခဲ့ရတယ်ဖယားသားနော်ဖယားနော်သူ့ရဲ့ဖယားဖြစ်ခြင်းတစ်ခုပဲရှိတယ်ဖယားနဲ့ပတ်သက်တဲ့ဘုံတကောအစွမ်းအလုံးစွန့်ခဲ့ရတယ်။အဲ့ဒါကိုသူတို့ရဲ့ကျမ်းစာမှာဘယ်လိုရေးလဲ?ကယ်နိုစစ်အဓိပ္ပာယ်ကဘာလဲ?ဘလာဖယားနဲ့ပတ်သက်တဲ့ဘုံတကောအစွမ်းအလုံးကိုထားပြီးမှလာတာ။ဒါကြောင့်ဒီလောကကိုခရစ်တော်ရောက်လာတဲ့အခါမှာရှင်ယောဟန်ခရစ်ဝင်အခန်းကြီး5အပိုက်ငယ်19မှာသူဘာပြောလဲ။ငါဘာမှမတတ်နိုင်။ဘာလို့ပြောတာလဲ။သူဖယားလေမနဲ့ဒါပေမဲ့ဖယားနဲ့ပတ်သက်တဲ့ဘုံတကောအစွမ်းအလုံးမလုပ်ခဲ့လေစွန့်ခဲ့တာဒါကြောင့်သူပြောတာပေါ့ငါဘာမှမတတ်နိုင်အဲ့တော့နံပါတ်1နားလည်ရမှာစွန့်ရတယ်ဘာတွေစွန့်လဲဖယားဘုံတကောအစွမ်းအလုံးစွန့်ခဲ့တယ်ကယ်နိုစစ်ဘလာနဲ့လာတာဖြစ်တယ်နံပါတ်1တိတိအခန်းကြီး3အပိုက်ငယ်16ကိုကျွန်တော်ဖတ်ပါမယ်မှန်သောကိုးကွယ်ခြင်းဤနတ်နဲသောအရာသည်ကြီးစွာသောအရာဖြစ်သည်ဟုငင်းခုန်ရန်မရှိဖယားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီခရစ်တော်ဖယားဟာလူရဲ့ကိုခန္ဓာမှာပေါ်ထွန်းလာတယ်ဘာပြောခြင်းလဲခရစ်တော်ကလူခန္ဓာကိုယ်ကိုစောင့်ယူပြီးလာတာအထဲမှာဖယားဓမ္မမထဘလာဖယားအပြင်းမှာပါလေလူကိုခန္ဓာပြန်ပြောမယ်အထဲမှာဖယားဘုံမရှိတကောမရှိဒါပေမဲ့ဘာကိုဆောင်ယူလဲလူရဲ့အသွေးသားခန္ဓာကိုဆောင်ယူပြီးမှလာတာဒါကြောင့်လူအသွေးသားကိုဆောင်ယူပြီးလာတယ်လို့ပြောတဲ့အတွက်ကြောင့်လူနဲ့ပတ်သက်တဲ့ခံရမယ့်အာရီအားလုံးသူခံရမယ်လူနဲ့ပတ်သက်ပြီးဖြတ်တမ်းမယ့်ဟာအားလုံးသူဖြတ်တမ်းရတယ်မော်ရဲပင်မနဲ့ဗိုက်စားတဲ့ရေငတ်တဲ့မျက်ရည်ကျတဲ့ကြည်နော်နားတဲ့အော်တဲ့ခံစားတဲ့အချက်ပေါင်း30ကျော်ရှိအ ਨੇ ဆုံးအ ਨੇ ဆုံးလူတယောက်ဖြတ်တန်းရတဲ့ဟာအားလုံးအဲ့ဒီခရစ်တော်ဖြတ်တန်းရတယ်။ဘာကြောင့်လဲလူရဲ့အသွေးသားခန္ဓာကိုသူစောင့်ယူလိုက်တာလေ။ဒါကြောင့်မို့လို့အဲ့ဒီအရာကိုစံစာမှာဘလို့ရေးလဲဆိုရင်ရှင်ယောဟန်အခန်းကြီး1အပိုက်ငယ်14
နှုတ်ကပတ်တော်သည်လည်းလူဇာတိဖြစ်ကိုခံယူ၍နှုတ်ကပတ်တော်ဘာလဲလူဇာတိခံတယ်လူဇာတိခံတယ်ဆိုတာဘာလဲလူတယောက်ရဲ့ဖြစ်ချင်းအလုံးကိုသူကခံယူရတာအထဲမှာတော့ဖျားတော့ဒါပေမဲ့အပြင်မှာလူရဲ့ဖြစ်ချင်းအလုံးကိုခံယူလိုက်ရတာနောက်တစ်ချက်ဖတ်မယ်ဟေပြဲခန်းကြီးနှစ်အပိုင်းငယ်14 15ဖြစ်တယ်ထိုသူငယ်တို့သည်အသွေးသားနှင့်ဆက်ဆံကြသောကြောင့်ခရစ်တော်သည်အသေးခံတော်မူသောအဖြစ်ပေခြင်းတရားကိုအစိုးရသောသူဤဟုသောမာနဤတကိုးကိုချိုးဖက်ဖျက်ဆီးခြင်းက၎င်းပေဘေးကိုကြောက်၍တသက်လုံးကျွန်ခံရသောသူတို့ကိုကယ်လွတ်ခြင်းက၎င်းထိုသူငယ်တို့ဤနည်းတူအသွေးသားကိုစောင့်ယူတော်မူ၏ထိုသူငယ်တို့ဤနည်းတူအသွေးသားကိုဆောင်ယူတော်မူ၏ခရစ်တော်ဘာလဲသူငယ်တို့ဤနည်းတူအသွေးသားကိုဆောင်ယူတယ်ဒါကြောင့်လောကကိုလာတဲ့အခါမှာဖျားနဲ့ပတ်သက်တာစွန့်လူနဲ့ပတ်သက်တာဆောင်ယူဒီဟာနားလည်ဖို့လိုတယ်နံပါတ်3မဿဲ28အပိုင်းငယ်46ဖြစ်ပါတယ်သုံးချက်ဒီအချိန်၌ယေရှုကအေလိအေလိလာမာရှာဘာခာတနိဟုကြီးသောအသံနှင့်ကြွေးကြော်တော်မူ၏အနက်ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘယ်ကြောင့်အကျွန်ုပ်ကိုစွန့်ပစ်တော်မူသနည်းဟုဆိုလိုသည်ယေရှုကားတိုင်းပေါ်တက်တဲ့အခါမှာဘလို့အော်လဲကျွန်ုပ်ဖျားကျွန်ုပ်ဖျားအဘယ်ကြောင့်ကျွန်ုပ်ကိုစွန့်ပစ်တော်မူသနည်းခရစ်တော်ဟာကောင်းကင်အဖရဲ့ဘာခံလဲစွန့်ပစ်ခြင်းကိုခံရတယ်။ဒါသူဖြတ်တန်းရတယ်နော်။အဖရဲ့စွန့်ပစ်ခြင်းကိုခံရတာဘလောက်စိတ်ထဲမှာထိခိုက်မလဲ။ तू အလွန်ချစ်တဲ့အလွန်တန်ဖိုးထားတဲ့အလွန်မျက်နိုးတဲ့အဲ့ဒီအဖကသူ့ကိုဘာလောက်လိုက်လဲ။စွန့်လိုက်ပြီ။စွန့်လိုက်တော့ तू ကောင်းကောင်းသိလိုက်တယ်။ तू ဘလောက်ခံစားရလဲ။ကျွန်ုပ်ဖျားကျွန်ုပ်ဖျားအဘဲကြောင့်ကျွန်ုပ်ကိုစွန့်ပစ်တော်မူသနည်း။ဒါသူဖြတ်တန်းရတယ်။နံပါတ်ရှင်မသက်ကရုံရခန်းကြီး29အပိုင်ငယ်50ကျွန်တော်ဖတ်မယ်ယေရှုသည်ကြီးသောအတန်နှင့်တဖန်ကြွေးကြော်ပြီးလျင်အသက်တော်ကိုလွတ်တော်မူ၏ကောင်းကင်အဖစွန့်နာတယ်မကဘူးသူ့အသက်ကိုသူဘာလုပ်ရလဲစွန့်လိုက်ရတယ်ကြည့်ပါကောင်းကင်အဖစွန့်တဲ့အချိန်နဲ့သူ့အသက်ကိုစွန့်တဲ့အချိန်ကြားထဲမှာအချိန်အများကြီးခြားနာတယ်မိတ်ဆွေနဲ့ကျွန်တော်ကယ်တင်ရေးခံရဖို့အပြစ်ကျွေးဆက်ဖို့ခရစ်တော်ဟာလွယ်လွယ်လေးနဲ့ပေးဆက်တာမဟုတ်ဘူးနော်သူ့အသက်တာမှာဖြတ်တန်းရတဲ့အဆင့်အနည်းဆုံး5ဆင့်ရှိတယ်နံပါတ်5တမန်တော်ဝိတ္ထုအခန်းကြီး1အပိုင်ငယ်37ခရစ်တော်ဤထားမြောက်ခြင်းအကြောင်းကိုရည်မှတ်လျက်ထိုခရစ်တော်ဤစိတ်ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူအသားသည်လည်းပုတ်ဆက်ခြင်းတို့မရောက်ရဟုအနာဂရန်တညာနှင့်ဟောလေ၏ဒီချမ်းပိုက်မှာဗာတွေ့ရလဲခရစ်တော်ရဲ့စိတ်ဝိညာဉ်ကိုမရဏနိုင်ငံမှာပြစ်မထားဘူးအတိတ်ဘယ်ကခရစ်တော်မရဏသွားရတယ်လို့ဆိုလိုတယ်ခရစ်တော်ရဲ့စိတ်ဝိညာဉ်ဟာမရဏရောက်တယ်ဒါပေမဲ့အဖကမရဏမှာသူ့ကိုပြစ်မထားဘူးပြစ်မထားဘူးသုံးရက်ကြာတဲ့အခါမှာမရဏကနေပြန်ထမြောက်တယ်အဲ့ဒါကိုနားလည်စေခြင်းနဲ့စရခရစ်တော်ကကားတိုင်းပေါ်မှာတည်ယုံနဲ့မပြီးဘူးနော်မရဏတိဆင်းရတယ်ခရစ်တော်မရဏသွားရတယ်ဘယ်နှရက်3ရက်မရဏမှာလူတယောက်အပြစ်သားတယောက်ပေးဆက်ရမယ့်အရာခံရမယ့်အရာအားလုံးကိုခရစ်တော်ကခံပေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ချစ်တော်ညီကိုမောင်နှမခရစ်တော်မရဏသွားရတယ်ဆိုတဲ့အထောက်အထားကျမ်းစာမှာများစွာရှိတယ်ရှင်မသက်ခရစ်ဝင်အခန်းကြီး7အပိုက်ငယ်40ကျွန်တော်ဖတ်ပါမယ်ယောနသည်ငါးကြီးဝန်းထဲမှာ3ရက်နေရတကယ်တို့လူသားသည်မြေကြီးထဲမှာ3ရက်နေရလက်တန်အဲ့ဒါခရစ်တော်ကိုယ်တိုင်ပြောတဲ့စကားငါးရက်ဘိုက်ထဲမှာယောနဟာ3ရက်နေရသလိုလူသားဟာမြေကြီးထဲမှာ3ရက်နေရမယ်ခရစ်တော်ကိုယ်တိုင်ပြောတာဒါဆိုအဓိပ္ပာယ်ပါလေဟောမရဏမှာ3ရက်ဘာကြောင့်လူခံရမယ့်အပြစ်ဒဏ်အလုံးကိုခ
ခရစ်တော်ဘာဖြစ်လဲခံပေးတယ်ဆိုတာကိုနားလည်ရမယ်။ဒါကြောင့်ခရစ်တော်ထမြောက်တဲ့အခါမှာတင်းညိုင်းကုန်းကပဲထမြောက်တာမဟုတ်ဘူးနော်။ဒီညာနဲ့ပတ်သက်ပြီးတော့အေဖက်ခန်းကြီးလေးအပိုင်ငယ်9နဲ့30ကျွန်တော်ဖတ်ပါမယ်။တကြွတော်မူသည်ဟုဆိုသောအဆစွာမြေကြီးအောက်အရက်တို့စင်းသက်တော်မူကြောင်းကိုရီမက်၍ဆိုသည်မဟုတ်လော။စင်းသက်တော်မူသောသူသည်အခြားသောသူမဟုတ်။အလုံးစုံတို့ကိုပြည့်စုံစေခြင်းကခတ်သိမ်းသောကောင်းကင်တို့၏အထွက်ကိုလွန်၍တက်ကြွတော်မူသောသူဖြစ်သည်။တက်ကြွတယ်လို့ပြောတဲ့အခါမှာမတက်ကြွခင်အဆစွာဘယ်ကနေတက်တာလဲအစကမြေကြီးအောက်အရက်ကျင်းတော့ဟောအနက်ဆုံးသောအရက်ကနေမှတက်ကြွသွားတယ်လို့အဖက်လေးကိုမှပြောထားတယ်ဘသူလဲအဲ့ဒါခရစ်တော်အလုံးစုံရဲ့အလုံးစုံကိုပြည့်စုံစေခြင်းကလာတဲ့ခရစ်တော်ဒါဆိုခရစ်တော်ဟာမရဏာတိဆင်းရတယ်မဟုတ်ဘူးလားအဲ့ဒီမရဏာတိဆင်းတာနဲ့ပတ်သက်ပြီးတိပေခန်းကြီးတုံး78ကနေ20အထိမှလည်းပါပါတယ်။နောအေခိတုံးကလူတွေနောအေသင်မောဆောက်တဲ့အခါမှာသူတို့ကဲ့ရဲ့ကြတယ်။နောအေသင်မောတွေကိုဝင်ဖို့ပြောပေမဲ့သူတို့ကမဝင်ဘူး။ဖယားသခင်ကစောင့်ဆိုင်ပါတယ်။နောက်ဆုံးဖယားစကားကိုလက်မခံဘူးအဲ့ဒီလူတွေကနောက်ဆုံးရေလွှမ်းမိုးတဲ့အခါမှာသင်မောအပြင်မှာရှိတဲ့လူတွေသေသွားတယ်။အဲ့ဒီလူတွေကိုခရစ်တော်ဟာတရားတော်ဟောတယ်လို့ဒီချမ်းပိုက်မှာတွေ့ရတာဖြစ်တယ်။ဆိုတော့နားလဲစေခြင်းတဲ့အရာကခရစ်တော်ဟာသေပြီးတဲ့အခါမှာဟိုးမရဏကိုသွားရတယ်။မရဏကိုသွားရတယ်။သုံးရက်ပြီးမှကောင်းကင်ဘာဖြစ်လဲ?အမြင့်ဆုံးတဲ့အမြင့်ဆုံးကိုတက်သွားတယ်လို့အေဖက်လေး9 30မှာရေးထားတာဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်အနေနဲ့နားလဲစေခြင်းတဲ့အရာကအပြစ်ရှိတဲ့လူအသွေးသားလူကိုကယ်တင်ဖို့ခရစ်တော်ကြွလာတဲ့အခါမှာပေးဆက်တာအ ਨੇ ဆုံးအဆင့်၅ဆင့်ရှိတယ်။နံပါတ်၁ဖယားဘုံတည်းအလုံးစွန့်ရတယ်။တကိုးဘုံအလုံးထားခဲ့ရတယ်။ကဲနိုးစစ်ဖယားနဲ့ပတ်သက်ရင်ဗလာကျင်းပြီးလာရတယ်။နံပါတ်၂လူရဲ့အသွေးသားကိုဆောင်ယူရတယ်။လူတယောက်ရင်ဆိုင်ရမယ့်ဖြတ်တန်းရမယ့်အရာအလုံးသူဝခံတဘောတူရတယ်။အဲ့ဒါ incarnation ။နံပါတ်၃ကောင်းကင်အဖကသူ့ကိုစွန့်လိုက်တယ်ကားတိုင်းမှာသူကောင်းကောင်းသဘောပေါက်သွားတယ်ကျွန်ုပ်ဖရာကျွန်ုပ်ဖရာအဘဲကြောင့်ကျွန်ုပ်ကိုစွန့်ပြစ်တော်မူသည်အဖရဲ့စွန့်ခြင်းကိုသူခံရတယ်နဘလေသူကိုယ်တိုင်ကိုယ်အသက်ကိုကိုယ်ဘာလို့ရလဲစွန့်ရနဘငါလူတယောက်သေပြီးမပြီးဘူးမရဏာတိသွားဖို့ရှိတယ်အပြစ်ကြောင့်အဲ့ဒီအပြစ်ကြွေးအားလုံးကိုပါခရစ်တော်ဘာလို့လဲမရဏာတိဆင်းပြီးဆက်တယ်ဆိုတာကိုနားလည်ရတယ်ဒါကြောင့်မလို့ဒီနေ့online ကခွန်အားယူနေတဲ့မိဘညီကိုမောင်နှမများအပြစ်ရှိတဲ့ကျွန်တော်ကိုကယ်တင်ဖို့ခရစ်တော်လောကကိုကြွလာတဲ့အခါမှာအ ਨੇ ဆုံးအဆင့်၅ဆင့်ဖြတ်ပြီးမှကျွန်တော်တို့ကိုကယ်ရတာဖြစ်တယ်။ဖယားသခင်မြတ်တာဘလောက်ကြီးတယ်လဲ။ခရစ်တော်ရဲ့ပေးဆက်တဲ့အဖို့ကဘလောက်ကြီးလဲ။ဒါကြောင့်ဖယားသခင်မြတ်တာကိုနားလဲပြီးဖယားကိုကျေးဇူးတင်တတ်သောသူများဖြစ်ဖို့ကျွန်တော်အနေနဲ့နှုတ်ကပတ်တော်အဖြစ်ဝင်ငှပါတယ်။ခနာဆုတောင်းရအောင်။မြတ်တာတော်ရှင်ဖယားနာမတော်ချီးမွမ်းတယ်။ကိုတော်ကောင်းမြတ်တယ်ကိုတော်ကြီးမြတ်ပါတယ်။ကျွန်တော်ခံရမယ့်အရာတွေအားလုံးအတွက်ခရစ်တော်သည်ကောင်းကင်ဘုံကနေဆင်းလာပြီးအပြေဝခံပေးတဲ့ကောင်းကင်ဘုံပြန်တက်သွားတဲ့အထိကျွန်တော်အတွက်ဖို့ကအားလုံးပေးသောကြောင့်ယေရှုတင်ပါတယ်ထိုအရာကိုနားလည်ပြီးခရစ်တော်ရဲ့မေတ္တာနဲ့ပတ်စည်းခြင်းကိုခံရသောသူများဖြစ်ပါစေခရစ်တော်နဲ့အသက်ရှင်တတ်သောသူများဖြစ်ပါစေအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါれအဖဖျားအာမင်အာမင် Thank you. God bless.